Apau Siti Hawa hasil adua atat yue ha, kengenan teku miyata pibin datat tenya jengarong tuma adua piyoshimu seksana jang pibari. Kosmo ne diu tadeye pobya jade, Apau Siti Hawa hasil ha, kona jay tangyang datat tenya inau yata piyuta bide tu pibari, tuma zima tatami nga u, nye sago u ne nye ayaw toze paisain tabari. ตุมาฮาตุมาရဲ့ခင်မုန်းတယ်တွေတယောက်ွယ်လွန်သွားပြီးတိုင်းတခြားတယောက်နဲ့ဆက်လက်အိမ်အောင်ရတာပြုထိမ်းများခဲ့တယ်လို့သိရပါတယ်လက်ရှိမှာမလေးရှားကံမောင်ကာကျန်စီပီတန်တိုဘက်ကီတန်မောင်တุมาရဲ့အသက် 58နှစ်အရွယ်အငယ်ဆုံးသားနေအသက်46ခုနှစ်အရွယ်သမီးချွေးမတို့နဲ့အတူနေထိုင်နေပါတယ် အကယ်၍အမျိုးသားတို့ကသူမကိုလက်ထပ်ခွင့်တောင်းလာခဲ့ရင်နောက်ထပ်တစ်ချိန်မင်္ဂလာထပ်ဆောင်မှုတွေ့ဝေတွေ့ဆုံနေမှာမဟုတ်ဘူးလို့ပြောပြခဲ့ပါတယ်စီတီဟာသူမရဲ့ရှစ်ချိန်မြောက်အိမ်အောင်ထပ်ပြုဖို့ကိုအရှိန်လျှော့ပုံမရပါဘူးအားလုံးချုံပြောရရင်ကျမကကျမ်းမာနေတော့မှာပဲအရင်ကတော့မတန်မာတော့ပေမယ့်မျက်လုံးနဲ့အကြအာယုံလေးအနည်းငယ်အားနေတာကလွယ်လို့ကောင်းနေပါသေးတယ်လို့ထပ်လောင်းပြောပြခ
ွေလည်းမြင့်မားနေတော့ပဲလို့သိရပါတယ်စီဝင်ရဘွားအကြောင်းကတည်င်းမီဒီယာတွေရဲ့အာယုံဆိုင်မှုကိုရခဲ့ပါတယ်။ဒါပြင်ဘာကြောင့်ဒီလောက်ထိအသက်ရှင်နေရတဲ့လျှို့ဝှက်ချက်တွေမင်းမြန်းကြည့်တဲ့အခါမှာလည်းဘာလျှို့ဝှက်ချက်မှမရှိဘူးလို့ပြောပြခဲ့ပါတယ်။အဲ့ဒီအစားသူမရဲ့ရိုးရှင်းတဲ့အလေးချက်တွေကိုမျှဝေခဲ့ပါတယ်။ဘွားကိုစီဝီဟာတရက်ကိုဘာသာရေးဖျားဝတ်ပြုခြင်း၅ချိန်လုပ်ပြီးသူမအစားတောက်စားတဲ့ကောင်ရေတောက်လိမရှိဘူးလို့ဆိုပါတယ်။သူမဟာမွေးချင်းတွေထက်အသက်ပိုရှည်ရှည်နေထိုင်နိုင်ရတာကိုအံ့အားသင့်ခဲ့ပြီးဖျားသခင်ရဲ့ကျေးဇူးတော်ကြောင့်အခုလိုအသက်အရာကျော်အထိနေထိုင်နိုင်တာလို့ပြောပြခဲ့ပါတယ်။